နောက်ထပ်ကျွန်တော်ရှင်းပြခြင်းတဲ့ခေါင်းစဉ်ကတော့ဒီပဲနုတိုက်ခြင်းပေါ့နော်အဲ့တော့တော်တော်များများမိပါတွေလည်းတွေ့ပါတယ်နော်ဝင်ပြဝင်ရှောဖြစ်တာနဲ့ပဲနုစတိုက်ထားပြီပေါ့နော်အဲ့တော့အဲ့ဒါလေးကိုကျွန်တော်နည်းနည်းရှင်းပြခြင်းပါအဲ့တော့ဝင်ပြဝင်ရှောဖြစ်တဲ့အချိန်မှာဒီဦးရဲ့လွန်းနိုင်ရမှာရှိတဲ့ဒီကလပ်စီးလေးတွေပျက်စီးမှုရှိပါတယ်အဲ့ဒီကလပ်စီးလေးတွေမှာနုကိုချိ
တဲ့နို့မချစ်ဖြတ်နိုင်ပါဘူးအဲနို့ဆိုတဲ့အချိန်မှာအမင်းတို့ရောဒီနို့မုံတိုက်တဲ့ကလေးတွေမှာဆိုလို့ရှင်လဲဒီနို့မုံထဲမှာပါတဲ့နို့တက်ပေါ့နော်နို့တကြားလို့ခေါ်တာပေါ့လက်တိုဆိုမဖြစ်ရှင်နိုင်ပါဘူးမချက်မချစ်ဖြတ်နိုင်ပါဘူးအဲလိုခါကြလို့ရှင်ဘာဖြစ်လဲဆိုဝင်းသွားတာဆက်ပြီးကြာနေတတ်တယ်ဝင်းသွားတဲ့အချိန်မှာချင်းဆုပ်ဆုပ်အနှံ့ရှိတယ်နောက်ပြရလို့ရှင်ဒီဆိုဝါပဝင်းကြီးနေမှာလောင်တယ်ပေါ့နော်သူကအက်ဆစ်တာလေးနည်းနည်းပါတော့ဆိုဝါပဝင်းကြီးလောင်တယ်ဒီလိုမျိုးဖြစ်ပါတယ်အဲ့ဒါမျိုးတော့ကျွန်တော်တို့ဝင်း၅ရက်တည်းပို့ပြီးတော့သွားလာပြီဆိုရင်စဉ်းစားလေးရှိပါတယ်အဲ့ဒါကိုကျွန်တော်တို့ဘယ်လိုစစ်ဆေးလဲဆိုလို့ရှိရင်ဒီအဲ student ဝင်းထဲမှာပေါ့နော်ဒီတခြားတက်ဘလောက်ပါတယ်လဲဆိုတာကိုကျွန်တော်တို့စစ်လို့ရပါတယ် stool for reducing substance ပေါ့အဲ့လိုစစ်လိုက်လို့ဒီတခြားတက်ပါဝင်မှုများနေပြီဆိုရင်ဒါဒီမျိုးကိုမချေဖြတ်နိုင်ဘူးဆိုတာပြပါတယ်အဲ့လို clean တွေမှာတော့ကျွန်တော်တို့ no အမေ no ဖြစ်ဖြစ် no ဘူးဖြစ်ခဏဖြတ်ပြီးတော့ဒီထုတ်ဝေထားတယ်ပေါ့နော်ဒီ no mo company တွေကထုတ်ဝေထားတာရှိပါတယ် pen no ပေါ့ pen no ဆိုတာကတော့ဒီ pen ပြီးဆက်ကထုတ်ထားတဲ့နော်ဒီ pen no ပါသူမှတော့ဒီလူ no ဟိုနွား no ကပါတဲ့ lactose လည်းမပါဘူးအမေ no မတိုက်တဲ့ lactose မပါဘူး lactose ဆိုမချေဖြတ်နိုင်တဲ့အတွက် pen no ကိုခိတ္တတိုက်ဖို့လိုပါတယ်များသောအားဖြင့်တော့အများဆုံးနဲ့လို့ဆိုရင်နှစ်ပတ်လောက်တိုက်ဖို့လိုပါတယ်အဲ့တော့ကျွန်တော်များသောအားဖြင့်အကြံပြုတာပါလဲဆိုတော့ကျွန်တော်တောင်းတောင်းနဲ့ဒီအမင်းတို့တိုက်တဲ့ကလေးတွေမှာဆိုရင်ဘဲနို့ကိုတောင်းတောင်းမပြောင်းပါဘူး။ဘာလို့ဆိုလို့ရှိရင်အမင်းတို့တိုက်တဲ့ကလေးတွေကနုမစွရရင်တော်တော်လေးများတော်တော်များများကြီးနော်ကလေးကမနေဘဲနဲ့ငိုနေတတ်ပါ။အဲ့တော့လူကလူဘဲနို့ပြောင်းသွားပြီဆိုလို့ရှိရင်လည်းဘယ်လိုပြောလဲဆိုတော့မိခင်တို့ကိုညှစ်ညှစ်ထုတ်ပါ။နော်ပုံမှန်တိုက်တယ်လို့မျိုးအချိန်မှညှစ်ထုတ်ပေးပါ။နော်ဘဲနို့ကိုလည်းတိုက်တဲ့အခါကျလို့ရှိရင်ဘူးနဲ့နုဘူးနဲ့မတိုက်ပါနဲ့။နိုဘူးနိုဒီကောင်းနဲ့တက်လို့ရှိရင်ကလေးကနိုဒီနိုဘူးနိုဒီကောင်းကိုကြိုက်သွားတတ်ပါတယ်အဲ့ခါကျရင်အမင်းတို့ပြန်မစိုးရင်မထွက်တော့ဘူးဖြစ်တတ်ပါတယ်အဲ့တော့နိုကိုဖြော်ပြီးလို့ရှိရင်ဇွန်းနဲ့ပဲတိုက်ပါအဲ့လိုတိုက်ပြီးလို့ရှိရင်အမင်းတို့တိုက်တဲ့ကလေးဆို10ရက်လောက်9ရက်လောက်10ရက်လောက်ကြာပြန်ပြီးစမ်းတိုက်ကြည့်ပါဝင်းပြန်သွားရင်ခဏပြန်ဖြတ်ပါနောက်ပြည့်ကြလို့ရှိရင်အများဆုံးဖြတ်လို့ရှိရင်တော့14ရက်တော့ထိပေါ့နော်နှစ်ပတ်အထိဖြတ်ပါကျွန်တော်သဘောရတာဘာလို့ဆိုအမင်းတို့တိုက်ချင်းကိုပြန်ဘယ်လိုမှဟိုမဆုံးရှုံးစေချင်ပါဘူးနောက်တစ်ခုကျန်တဲ့ဖြည့်ဆွဲစာတွေကျွေးလို့ရပါတယ်ဘဲနိုတိုက်တဲ့အချိန်မှာဒါပေမဲ့နိုးနဲ့နိုးထွက်ပစ္စည်းပါတဲ့ဟာတွေကျွေးလို့မရပါဘူးဟိုဘတင်းတို့မိုင်လိုတို့ဒါတွေတိုက်လို့မရအဲ့လိုပဲဒီလိုက်တိုစ်တကြားနဲ့ဒီလိုက်တိုစ်ဆိုတာနိုးတကြားလို့ပဲကျန်တဲ့ဆူခရုစ်လို့ခေါ်တဲ့ဒီကျွန်တော်တို့အသုံးများတဲ့တကြားပါတဲ့ဟာမျိုးတွေတိုက်လို့ရှင်တယ်ဝင်းရဆက်ပြတ်တတ်ပါတယ်ဒါအောင်အားစေးရည်တွေလည်းတိုက်လို့မရပါဘူးကျန်တဲ့အချိုရည်တွေလည်းအဲ့အချိန်မှာတိုက်လို့မရပါဘူးSeafarm, caring for well-being.